မင်္ဂလာညချမ်းပါခင်ဗျာကျွန်တော်တို့တင်ဆက်နေကြဖြစ်တဲ့ဆရာကြီးများတန်တင်းရဲ့လွမ်းမောခဲ့ရသောတက္ကသိုလ်လေးညာများစတုထအပိုင်းဖြစ်ပါတယ်ဟာဘတ်ကိုရောက်တဲ့အထိတ်မှအဖြစ်ငါးနဲ့အခန်းပေါ်တို့အပြင်မှာထွက်ပြီးညစာစားကြတယ်ဘော့စတိုမြို့ရဲကိုမသွားဘဲယူနီယံပြောဝဲစာရုံမှာသွားစားကြတယ်ပြီးတော့စကော်လီပန်းချန်နာကချုပ်ပွဲကိုသွားကြည့်ကြတယ်ဒီနေရာကတော့အလွန်သီလသိက္ခာကြီးတဲ့တဲကန်နာယာကြီးတဲ့ကညစ်ပတ်တဲ့ OVC ကလေးတစ်ခုပါပဲ။ဟာဝါဇက်ခုံကြီးကနဲတဲ့ဇက်ခုံကြီးမဟုတ်ဘူး။အရင်နှုန်းကတော့ရုပ်သေးလေးတွေလောက်ပဲပြခဲ့တာ။ခုတော့အဖော်ချွတ်ပွဲတွေပြနေပြီ။ဒီနေ့ညမှာနာမည်ကျော်အချွတ်မင်းသမီးလေးကတော့ Whistlip မဲအာမာတဲ့။ကာဝဲပြီးတော့ဇက်စင်နောက်သွားပြီးအမျိုးသမီးကိုရှမ်ပိန်တောက်ဖို့သွားဖိတ်ကြတယ်။ဇက်စင်နောက်ဖေးမှာငါတို့လူတွေအများကြီးပါလား။ဘယ်ရမလဲတို့ကလည်းခက်တီတီပဲဇက်စင်တော့ကိုဝင်သွားတာပေါ့ဒါပေမဲ့ဇက်စင်တော့အခန်းတကားနာရောက်တော့တို့လည်းမဝင်ရဲပဲခက်ရှိန်ရှိန်ဖြစ်နေကြတယ်ဒီတင်ငါကဟေးအားလုံးဝင်သွားကြရအောင်လို့အဖော်ညှိတယ်တို့အားလုံးတယောက်နဲ့တယောက်လှမ်းကြည့်ပြီးအခဲခတ်နေကြတယ်ဘသူမှဘာမှတော့မပြောကြဘူးဒီတော့မှတို့စိတ်ထဲမှာအတိတ်ကဝင်လာတယ်တို့ဟာចောင်းသားကလေးတွေမဟုတ်တော့ပါလားဟာဘတ်တက္ကသိုလ်ចောင်းတော်သားကြီးတွေဖြစ်နေပါတယ်ចောင်းတော်သားကြီးရဲ့ဂုံသိက္ခာနဲ့လိုက်အောင်နေရမှာပါလားဆိုတာဖြတ်ခနဲ့တရိရလာတယ်။အော်တနာစရာအာမာရေဒိုးနဲ့မတွေ့လိုက်ရတော့ဘူးပေါ့နော်။ကျောင်းသားဆယ်နှစ်ယောက်တို့ဒီကိုလုံးဒီဖြင့်တန်းစီရက်နေကြသည်။သူတို့ကိုခန္ဓာကလည်းအရွယ်အစားမျိုးမျိုးခက်ဝဝလည်းပါသည်ခက်ပင်ပင်လည်းပါသည်ဒင်းနီမှာခက်ပင်ပင်အချိုးအစားကလည်းမစ်ကီမောက်စ်လိုခန္ဓာကိုယ်မျိုးအစအဒိုနစ်ကြောက်စစ်ရုပ်လိုအထိအမျိုးမျိုးစုံသည်သူဆက်နှစ်ယောက်ထဲတွင်ရေဆန်လဲပါသည်သူတို့ရှိတွင်သုံးပေကန့်မြင့်သည့်ခုံရှည်တစ်လုံးရှိသည်ခုံနောက်တွင်ကြောက်စရာကိုလုံးကိုယ်ရည်ကြီးရှိသည့်အာကသာဆရာရက်နေသည်သူကိုယ်သူဘိုဂျက်စင်ဟုမိတ်ဆက်သည်ဒီနေ့မင်းတို့ကျောင်းသားတက်တွေနာမည်ကျော်ဟာဘတ်တက်ကသူခြေလန်းလှမ်းနီးကိုစစ်ဆေးရမယ်ဟောရီခုံမော်ကိုတက်လိုက်ဆင်းလိုက်လို့ရမယ်နားလေလားဒီခြေလန်းလှမ်းနဲ့စစ်ဆေးနီးတွေကိုစစ်တွင်းကတီထွင်ခဲ့တာတို့အမေရိကန်စစ်သားတွေကျမ်းမာရေးစစ်ဆေးတဲ့အနေနဲ့တီထွင်ခဲ့တာဒီလိုကြမ်းမာရေးဆစ်ဆဲခဲ့လို့ဒုတို့တွေဟာဟစ်တလာကိုနိုင်အောင်တိုက်နိုင်ခဲ့တာပေါ့ဟုတ်တယ်မဟုတ်လားတောင်းသားတင်များကဇာတိမန်တက်ကြပဲဖြေကြလိမ့်မည်ဟုသူထင်သည်တို့ရာတွင်တယောက်စီကားမှအတန်မထွက်ဘိုးချစ်ဆန်သည်စိတ်တူသွားဟန်တူ၏နောက်ထပ်ဘာမှမမေးတော့ပဲစီမင်းများကိုပြောပြနေသည်ကောင်းပြီငါကဝီစီမုတ်မယ်ဝီစီမုတ်လိုက်တာနဲ့ဒီခုံရှိပေါ်မှာတက်လိုက်ဆင်းလိုက်လုပ်နေရမယ်ငါကတပြားတပြားဖွင့်ထားပေးမယ်ဟော်ရီချိန်တုံးနဲ့စီးလိုက်ပေးမယ်မင်းတို့ကတပြားမဆုံးမချင်းတက်လိုက်ဆင်းလိုက်လုပ်နေရမယ်ဇက်တိုက်5မိနစ်လောက်ကြာမယ်ငါစောင့်ကြည့်နေမှာနော်ဒီတော့ခြေတလန်းတစ်ချက်ခိုးမယ်မကြမ်းနဲ့ဒီလိုဇက်တိုက်လုပ်နိုင်ရင်မင်းတို့ဒီနှစ်အတွက်ကာယလေ့ကျင့်ခန်းအောင်ပြီသူကညွှန်ကြားချက်တွေပေးနေစဉ်ဒီနီစိတ်ညစ်လေပြီခွီးတယ်မှာပဲဒီမြေကောင်တွေကငါထက်အရက်ရှည်တဲ့ကောင်တွေကြီးပဲသူတို့အဖို့ကဘာအေးလဲလှမ်းတက်လိုက်အောင်ပဲငါအဖို့တော့ဒီခုံရှိကအီဝရက်တောင်ထက်တောင်မြင့်နေတာနည်းနည်းကလေးမှမတရားဘူးဟုသူ့ဘာသာပြောနေသည်ကောင်းပြီငါအချက်ပေးလိုက်တာနဲ့ဆက်ပြီးတက်ပြီးတော့စီးကျက်အတိုင်းတက်လိုက်ဆင်းလိုက်လို့ကဲဆက်သူတို့အားလုံးခုံရှည်ပေါ်သို့တက်သည်ဓာပြားကစူညံစွာမြည်နေစဉ်လူကြီးကစီးတုပ်ဖြင့်စီးကိုမှန်မှန်လိုက်နေသည်တက်1 3 4တက်1 3 4အခါ20 30လောက်လှုပ်လိုက်မိသည့်အခါတွင်ဒီနီမောလေပြီလူကြီးစီးကျက်တန်းနှေးသွားပါစေဟုသူဆုတောင်းသည်တို့ရတွင်ဘိုးချက်စင်သည်အလွန်မှန်သည့်ဤအတိုင်းကရိယာကြီးနဲ့မကြခင်အချိန်ပြီးပါတော့ဟုသူဆူတောင်းပြန်သည်မိနစ်ဝက်ရှိသွားပြီအမလေးဗျာခုမှမိနစ်ဝက်တည်းမကြခင်သူလဲကြတော့မည်ဟုဒီနီထင်သည်ပင်ပန်းလာတော့နောက်ထပ်စက္ကန့်30အကြာတွင်ဘိုးချက်စင်ကဟုတ်ပြီ3မိနစ်ပြည့်သွားပြီ4မိနစ်ပဲလိုတော့တယ်ဘဲဖြစ်မလဲဘယ်နဲ့လို့နောက်ထပ်4မိနစ်ခုံနိုင်မှာလဲအသက်ရှူလို့မရတော့ဘူးထင်တယ်ဟုဒီနီတွေးသည်သူ့ရာတွင်ရက်ရွေမဖြစ်ရက်လိုက်ရင်ငနေကြီးထန်တွင်တနေ့လုံးလုံးအားကစားသင်တန်းတွင်တက်နေရတော့မည်ထို့ကြောင့်အပြေးကျင့်ငယ်စဉ်ကအတိုင်းအခဲကနောက်ထပ်4မိနစ်တက်လိုက်ဆင်းလိုက်လို့သည်ဟေးမုံလာဦးကောင်ဘာခြေတန်းတွေခိုးနေတာလဲငါမမြင်ဘူးမှတ်လို့လားမှန်မှန်လို့နောက်ထပ်3မိနစ်တို့အလုပ်ခိုင်းလိုက်ရမလားနှိမ့်ဆက်ညင်မရေတင်းတန်းဆရာကြီးကဆိုသည်ကျောင်းသား12ယောက်ဤကိုတွင်ချွေးတွေနစ်နေပြီချွေးဆက်များသည်အခြားသူများကိုပင်ဆင်ကုန်ကြသည်3မိနစ်ပြည့်သွားပြီနောက်ထပ်3မိနစ်ပဲကျန်တော့တယ်ဒီနေ့ဒီနောက်ထပ်မလုံနိုင်တော့ဟုထင်လာသည်သူခြေတော်များကိုမာ၍မရကျင်တော့သူ့စိတ်ထဲတွင်လဲကြတော့မည်ဟုပင်ထင်သည်ရဲစရာလဲကောင်း၍ဘာမှလည်းမဆိုင်သောတိရစ္ဆာန်လေးကျင့်မှုမျိုးတွေကိုမလုပ်ချင်တော့ပြီ
ဟာဘတ်တကသူចောင်းတော်ကြီးကိုမတက်ရရင်လည်းနေပါစီတော့ထိုးစဉ်သူဝေးမှခတ်တူတူပြောတံကိုကြားလိုက်သည်တငယ်ချင်းဖြည်းဖြည်းသာလုံးအသက်ကိုမှတ်မှတ်ရှုခမားခြေလန်းခိုးခြင်းကိုကျွန်တော်ကြွယ်ပေးထားမယ်ဒီနေ့ဒီမောမောဖြင့်သူ့ကိုမောကြည့်လိုက်ဤသူ့အနီးမှာចောင်းသားကကိုတွန်းကိုပေါတောင်းတော့သပင်ကိုရောက်နှင့်သူကိုယ်တိုင်ခြေလန်းမှန်မှန်နဲ့အသက်ဆင်းလုံနေသည့်ကြားကပင်သူ့ကိုအားပေးဖို့ရာသေးသည့်ကိုလုံးကိုပေါလှလှအားကစားသမားဒီနေ့ဒီမောမောဖြင့်ခေါင်းကိုသာညှိမ့်ပြလိုက်နိုင်သည်သူကွယ်ပေးသဖြင့်တစ်ချက်တစ်ချက်တွင်ခြေလန်းကိုခိုးလိုက်သည်၄မိနစ်ရှိသွားပြီ၁မိနစ်ပဲကျန်တော့တယ်မင်းတို့ကောင်းကောင်းလုပ်နိုင်တယ်ဒါမှဟာဘတ်တက္ကသိုလ်ကျောင်းသားကွာဒီနေ့ခြေတော်များသည့်ရုပ်တရက်တောင်းသွား၏နောက်ထပ်ဒလန်းမှပင်မတက်နိုင်တော့ပြီစိတ်မလျှော့နဲ့တငယ်ချင်းနောက်ထပ်စက္ကန့်60ပဲကျန်တော့တယ်လှုပ်လိုက်စမ်းဆော့ဆော့ကကျောင်းသားကအားပေးသည်သူ့လက်မောင်းတစ်ဖက်ကိုလက်တစ်ဖက်ကလာထိကသူ့ကိုတွဲ၍မတင်လိုက်သည်သူ့ခြေတော်များသည့်အနေငယ်အညောင်းပြေသွားသည်ဒင်းနောက်ထပ်ဆက်လှုပ်သည်နောက်ဆုံးတွင်လွံ့မြောက်သွားလိမ့်ပြီထောက်ချားအိမ်မက်သည်ဇုံသွားလိမ့်ပြီ။ကောင်းပြီအားလုံးခုံပေါ်မှာစီထိုင်ကြ။ညာဘက်ကလူရဲ့ပခုံးပေါ်ကိုလက်တင်ထား။မင်းတို့သွေးခုံနှုံးကိုစစ်မယ်။ထိုအခါကျမှပင်သူတို့တွေအတက်မှန်မှန်ယူနိုင်တော်သည်။ဘိုးချက်စင်ကသူတို့ဤကျမ်းမာရေးကောင်းချောင်းကိုပြောလိုက်ပြီးနောက်သူတို့အားလုံးကိုရေချိုးခိုင်းသည်။ထို့နောက်ကိုတုံးလုံးဖြင့်ပင်အောက်ရေကူးကန်ထဲသို့ဆင်းခိုင်းသည်။အဲ့ဒီထဲမှာဂိုင်90မကူးနိုင်ရင်ဒီတက္ကသိုလ်ဘွဲကိုမရဘူးကွ။ဟုအားကစားဆရာကပြောသည်။ရေပောင်းတွင်ရေချိုးနေကြစဉ်ဒင်းဒီကသူ့ကိုကူညီခဲ့သည့်ចောင်းသားအားပြော၏ကျွန်တော်ကိုကူညီခဲ့လို့ကျေးဇူးတင်ပါတယ်ဗျာရပါတယ်ဗျာအမှန်ကတော့ဒီလေးချင်ကဟာအလကားလေးချင်ကပဲဗျာဒီဘလူးကြီးအမိတ်ကိုတနေ့လုံးခံရအောင်မဲ့ကောင်းနေကိုတနာပါတယ်ဗျာခမည်းနာမည်ကဘသူဒင်းဒီရော့စီပါဟုသူကဆက်ပြားတွေပေးနေသောလက်ကိုကမ်းသည်ကျွန်တော်ဂီးပတ်ပါရေကူးနိုင်ပါဦးမလားကူးနိုင်ပါတယ်ကျွန်တော်ကကယ်လီဖိုးနီးယားကပါဟုတ်လားခမည်းကအားကစားသမားမဟုတ်ဘူးထင်တယ်ကျွန်တော်ကဆန်ဒီယားကိုပဲဝါသနာပါတယ်ခမရရှိသချင်းကြီးတွေကိုနားထောင်တတ်သလားဂျွန်နီမာတီးယားလောက်တော့နားထောင်လို့ရပါတယ်ခမရတိလာကိုတစ်ခါလောက်လာနားထောင်အောင်မယ်တရက်ညစာစားပြီးချိန်လောက်ပေါ့ရပါတယ်လာခဲ့ပါမလာပြည့်ရင်လည်းကျွန်တော်ယုံပွဲတီးရင်ခမရကိုလက်မှတ်နှစ်ဆောင်ပို့ပေးပါမယ်ဟုတ်လားခမရကယုံပွဲတော်ဝင်တီးနိုင်နေပြီလားဟုတ်တယ်တီးနေပြီဟုဒင်းဒီကယိုးနေသည့်ဟန်ဖြင့်ပြောသည်ထို့နောက်သူတို့နှစ်ယောက်သည်ရေကူးကန်စီသို့ရှောက်လာခဲ့ကြကာကက်လျက်ကူလန်းနှစ်ခုတွင်ကူးနေကြသည်ဂျေဆန်ကပေါ်ပါတက်လက်ဒင်းဒီကမူခက်ဖြည်းဖြည်းဟာဘတ်တကသူဘွဲရရေးတွင်ကိုလက်ကြံ့ခံရေးအမှတ်အတွက်လိုအပ်သည့်ဂိုင်90ကိုသူတို့ဥလာခဲ့ကြသည်အင်ဒရူးအယ်လီယော့၏နေ့စဉ်မှတ်တမ်းစက်တင်ဘာ22 1954ခုနှစ်မနေ့ကတိတ်ပဲမရှိတဲ့ဟာဘတ်တကသူခြေလန်းစစ်ဆေးမှုကြံ့ခံရေးစစ်ဆေးမှုကိုလုပ်ရတယ်ငါကဘောလုံးသမားဖြစ်တော့အလွယ်တကူနဲ့လုံနိုင်ခဲ့တယ်ဒါပေမဲ့ကိုဘေးကကျောင်းသားရဲ့လက်ဝင်းကသွေးကြောကိုကင်ပြီးသွေးခုံတို့စမ်းတော့မှပြဿနာပေါ်တော့တာပဲဒါနဲ့ငနေကြီးကအဲ့ဒီចောင်းသားရဲ့သွေးခုံနှုံးကိုကိုကိုချအေးခိုင်တော့ခေါင်းထဲပေါ်လာတဲ့သွေးခုံနှုံးကိုချအေးပေးလိုက်တယ်။အဆောင်ရောက်တော့ကိုရိုသုံးယောက်အဲ့ဒီလေးချင်ကအကြောင်းဆွေးနေပြကြတယ်။တော်တော်အောက်တန်းကြတယ်လေးချင်ကပဲ။ခြေလန်းစစ်စစ်မှုမလုပ်ခင်ကိုတုံးလုံးနေရတာဟာတော်တော်သိခါကြတယ်။လူလည်းမလိုအပ်ပါဘူး။ဒါကတို့သုံးအောင်စလုံးသဘောတူကြတယ်။ဘယ်နဲ့ဗျာ။ဟာဘတ်တကသူចောင်းတိုက်ကចောင်းသားတွေရဲ့ကိုရေးဖိုင်တွေမှာကိုလုံးကြီးနဲ့မတ်တက်ရက်နေပုံဟာဘယ်ကောင်းမှမလဲ။ဆိုပါတော့ကိုရိုတဲကတယောက်ယောက်ဟာတနေ့မှပြည်တော်စုတမနာကြီးဖြစ်လာမယ်ဆိုပါတော့ကာယပညာဌာနကအဲ့ဒီပုံကြီးကိုဆွဲထုတ်ပြီးကောင်းမအကြီးဆုံးလူမျိုးရဲ့တမနာကြီးဟာမိမွေတိုင်းဖောင်မွေတိုင်းဒီလိုမြင်ရပါတယ်လို့ထုတ်ပြလာရင်ဘယ်နဲ့လုံးမလဲမိုက်ကယ်ပြောတာလည်းဟုတ်တုတ်တုတ်ပဲတိုးပုံတွေကိုတခိုးကခိုးသွားပြီးရောင်းဆိုင်ရင်ဘယ်နဲ့လုံးမလဲတဲ့တခိုးကဘသူ့ကိုရောင်းမှာလဲကွာဟာဘတ်တက္ကသိုလ်ကကျောင်းသားတထောင်ကျော်ရဲ့ကိုလုံးလုံးပုံတွေကိုဘသူကဝယ်မှာလဲလို့ကိုကမေးတယ်မိုက်ကယ်ကစဉ်းစားနေတယ်ဟုတ်သားပဲဘသူဝယ်မလဲဆိုတာစဉ်းစားနေရင်တူပါရဲ့ဝက်စလီကောလီကခတ်ထထကောင်းမတွေကဝယ်မလားမသိဘူးဒီတော့မှကိုအကျန်းတစ်ခုရတယ်ကိုတို့ចောင်းသားတွေကိုစစ်တယ်လို့ reckless ဆောင်ကចောင်းသူတွေကိုလည်းစစ်မှာပဲဒီကီကတော့ reckless ဆောင်ចောင်းသူတွေလည်းဒီလိုပဲစစ်ဆေးခံရတယ်တဲ့ဒီလိုဆိုရင် reckless ចောင်းဆောင်ကအားကစားရုံနဲ့ဝင်ပြီးသူတို့တပ်ပုံတွေကိုခိုးရရင်ကောင်းမှာပဲလို့သိကြီးကောင်းမှာတော့သိကြတယ်ဒီလိုဆိုရင်ကိုကြိုက်တဲ့ចောင်းသူကိုလည်းရွေးနိုင်ပြီပေါ့သူတို့အားလုံးကကိုအကျန်းကိုသဘောကျကြတယ်ဒါပေမဲ့မလို့ရဲဘူးလေလူစွမ်းကောင်းတယောက်လောက်ရှာရမယ်လို့ဒီကီကအဆုတ်တင်တယ်တက်တီကတော့ကောင်းရလိမ့်မယ်နော်တခေါင်းကျော်စီးနှင်းတိုက်ခတ်မှုအတွက်တက်တီကောင်းရလိမ့်မယ်မဟုတ်ဘူးလားကြာသပတေးနေ့ညနေ 9:00 တွင်အချိန်စင်းကပြားများထုတ်ပေးပြီတိုးဆိုလျင်ဈေးကလေးပါလေးဝယ်ဖို့အချိန်ရသည်ကုတ်ဘာသာကိုအချိန်စရာဆွဲ၍ရသည်အဓိကဘာသာရများအတွက်သင်တန်းတွေတက်ရမည်ဘာသာရများအတွက်သင်တန်းတွေတက်ရမည်ရည်ကြည်မှုဆိုင်ရာသင်တန်းတွေတက်ရမည်ကြံ့ခိုင်ယူသင်တန်းတွေတက်ရမည်တက္ကသိုလ်ဝိဇာရန်တက်မည်သူများနှင့်ဆေးကျောင်းတက်မည်သူများအတွက်ဆိုလျင်လွယ်သည့်ဘာသာတွဲများကိုရွေးဖို့လိုသည်တီယိုတို့သည်ရှေးအောင်ကန်တော်ဝင်စာပေတွင်အဓိကဘာသာရမည်ဟုပြောလင်းသည်သူရွေးထားသည့်ဘာသာရက်မှာလဲရိုးရိုးသာလက်တင်ဘာသာ A နှင့်သ
ဒါဝသိပ္ပံပညာလေးတို့ဖြစ်သည်နောက်ဆုံးနှင့်ဂရိဘာသာကိုရွေးလိုက်သည်ဂရိဘာသာအပိုင်းကာကြီးတွင်သူငငယ်ကလေးကသင်ခဲ့ရသည့်ချေအောင်ဂရိဘာသာစကားလည်းပါသည်သင်တန်းနှစ်နှစ်ကုန်လျင်ဟိုးမား၏ကဗျာကိုဂရိဘာသာနှင့်ဖတ်နိုင်တော်မူယခုလောလောဆယ်တွင်မူဂရိကဗျာများကိုဘာမောက္ခဂျွန်ဖေလင်ထံတက်ရမည်ဒီနီကမူသူယူရမည်ဘာသာကိုလမ်းမာကလေးကစဉ်းစားခဲ့ပြီးသားဂီတ51ကိုယူမည်ထိုဘာသာရမှပုံစံတော်များကိုခွဲခြံစိတ်ဖြာခြင်းဖြစ်သည်ထိုသင်္ကန်းစာများကမူအဓိကဘာသာတွေယူတူတိုင်းတက်ရသည်တို့ရာတွင်ကျန်သည့်သင်္ကန်းစာများကမူပျော်စရာဟေဒင်မှဟေဒင်မစ်အထိတန်ဆုံတီးဝိုင်းကြီးဒီဂီတာသမိုင်းကိုလေ့လာရမည်ထို့နောက်ဂျာမန်ဂီတာထိုမှတဆင့်ဝက်ဂနာအော်ပရာများတွင်တီးဝိုင်းကိုခေါင်းဆောင်နိုင်ရန်လေ့ကျင့်သင်ယူရမည်ထို့နောက်တွင်အီတလီနှင့်ပြင်သစ်ဂီတာကိုလေ့လာရမည်ဒီနေ့သည်ဝေါ်လတာပစ္စတန်၏တည်တခြင်းများသင်တန်းကိုလည်းတက်ရှင်သေးသည်သူတင်နှမ်းမှာဘွေးရသူများသာတက်ရသည့်တင်နှမ်းဖြစ်သည့်တိုင်သူ့ကုန်မူတက်ခွင့်ပြုလိမ့်မည်ဟုဒင်းနီဒင်းနီတို့ရတွင်ဆရာကြီးကသူ့အလားလာအတွက်ဟုဆိုကသူ့ကိုဝင်ခွင့်ပေးချလိုက်သည်မင်းဆက်တဲ့တခြင်းဟာကောင်းပါတယ်ငါကြည့်စရာတော့မလိုပါဘူးဆရာလင်ဒေါစီကထောက်ခံချက်ပါနေပြီပဲလုံလောက်ပါတယ်ဒါပေမဲ့မင်းကငါကုလက်ခံလိုက်ရင်လမ်းမလျှောက်တက်ခင်အပြေးတင်လို့ဖြစ်နေမှာပေါ့စိတ်ပြက်စရာမလိုပါဘူးကွာဆန်တရားဆရာနာမည်ကြီးလီယိုနက်ဘန်စတိန်တော်မင်းတို့ပဲဂီတမှာအခြေခံကစခဲ့သေးတာပဲမင်းလည်းသူ့လိုပေါ့ဟုတ်ကဲ့ဆရာကြီးဒီနီကအင်ဂျူရီမပြတ်ပြောသည်အမှန်တော့ငါဆန်းနေရလဲဟာခရီးလည်းပဲရှိသေးတယ်လို့ပြောလိုက်တာပဲဟုပြန်လာရင်သူတွေးသည်ဟာဘတ်တက္ကသိုလ်ဝင်သင်တန်းသူရောက်လာသည့်ចောင်းသားတင်များတွင်သူများထက်သားသည့်အခွင့်အရေးတစ်ခုရှိသည်မိမိဘာသာကိုယူသင့်မယူသင့်ကိုရှေ့ကတက္ကသိုလ်သို့တန်းတက်ခွင့်ရသည့်ចောင်းသားတင်များထံမှမေးမြန်းစုံစမ်းနိုင်သည်အင်ဂျူအယ်လီယိုဤနေ့စဉ်မှတ်တမ်းအောက်တိုဘာ51954ခုနှစ်ငါနှစ်တနှစ်တည်းတက္ကသိုလ်ရောက်တဲ့ចောင်းသားပေါင်း1000ကျော်လောက်ကိုပြန်တွေ့နိုင်တဲ့အခါအခွင့်မျိုးဆိုလို့ဒုသက်သက်မှာတိတ်မများများမရှိဘူးတက္ကသိုလ်မှာတုန်းကဆိုရင်3ချိန်ပဲတစုတဝေးတည်းတွေ့ခွင့်ရတယ်တစ်ချိန်ကမောင်မဲတက်လင်ကျူဆိုပွဲចောင်းသားအလုံးတီးတီးငင်းငင်းလေးလေးနက်နက်ပြီးတော့မောင်မဲတက်လင်မိတ်ဆုံပွဲဟေးလာဝါလာပျော်ပျော်ပါပါနောက်ဆုံးအချိန်ကျတော့လေးနှစ်ပြီလို့ပွဲရတဲ့အခါပွဲနေတဲ့ပဲဒီ3ချိန်ကလွဲရင်ဟာဘတ်ကိုကိုဘာသာကိုတယောက်ထဲသွားလေခြင်းလေဒါပေမဲ့ဒိုးတို့ကတစုတဝေးတဲ့တော့ပြန်မတွေ့နိုင်တော့ဘူးတချို့ကတော့ဒိုးပွဲရတဲ့ငွေတုတပင်မိတ်ဆုံပွဲမှာပြန်တွေ့နိုင်သေးတယ်တဲ့ဒီပွဲဟာအရေးကြီးဆုံးတဲ့ဒါပေမဲ့ဒီပွဲက1983ခုနှစ်ရောက်မှလောက်ရမှာအဝေးကြီးလို့သေးတယ်အဲ့ဒီငွေတုတပင်ကြရင်ဒိုးတွေဟာညီကိုတွေလိုပျော်ပျော်ပါပါပြန်တွေ့ကြရမှာတဲ့ဒါပေမဲ့ခုတော့ဒိုးတွေဟာနိုအာရဲ့တင်မောထဲမှာပါသွားတဲ့တရိတ်ဆန်တွေလိုပါပဲလားချင်းသေးတွေရောသုံးငယ်တွေရောကြက်တွေရောအဆုံးပါလားငါတို့ဟာလေးနှစ်ခီးကိုရွက်လင်နေကြပါတကားဒုခီးမှာဘသူဘာဖြစ်မယ်ဆိုတာဘယ်မှာကြူတင်ပြောနိုင်ပါမလဲသူကလည်းသူ့ကုန်းဘက်ပေါ်မှာနေကိုကလည်းကိုခန်းထဲမှာအောင်ဒီနေ့ညနေမှာတော့ဒုတွေဟာစန်တာခမ်းမကြီးထဲမှာ1958ခုဘွယ်နေသပင်တက်မဲ့ចောင်းသားတွေအဖြစ်စုဝေးနေကြတယ်ចောင်းသားတက်တွေကိုကြည့်ရတာတင်းငိမ့်လေးနဲ့နေကြတယ်အဲ့ဒီတော့ကဒုတက္ကသိုလ်အဓိပတိဖြစ်တဲ့ဒေါက်တာပူစေကိုဒီနေ့ခင်မှာတော့သူရဲ့ကောင်းလို့အတိအမှန်ပြုရှင်မှာပြုရတော့မယ်ဒါပေမဲ့အဲ့ဒီညကအဓိပတိဟာဘတ်တက္ကသိုလ်ရဲ့အစဉ်လာဖြစ်တဲ့မိမိတို့မှန်သည့်ထင်ရကိုသင်ကြားနိုင်သောပညာရေးလွတ်လပ်ခွင့်ကိုကာကွယ်ပြောသွားတယ်စိတ်ထိခိုက်ရတယ်ဥပမာအနည်းနဲ့ဒီရာစုနှစ်အစမှာဟာဘတ်တက္ကသိုလ်အဓိပတိလို့သွားတဲ့ဒေါက်တာလော်ရန့်စ်လိုဝဲအကြောင်းကိုပြောသွားတယ်ဒေါက်တာလိုဝဲဟာငါအဖေးကွယ်လွန်ပြီးတဲ့နောက်အဓိပတိညကိုဆက်ခံတဲ့ပုဂ္ဂိုလ်ဖြစ်တယ်ပထမကမ္ဘာစစ်ပြီးမှတက္ကသိုလ်ကဆရာတော်တော်များများဟာဆိုရှယ်လစ်တွေကွန်မြူနစ်တွေဘက်ကိုရိမ့်ခဲ့ဟန်တူးတယ်အဲ့ဒီတော့ကတက္ကသိုလ်ဟာလက်ဝဲဆရာတွေကိုထုတ်ပစ်ဖို့ဒီပတီဒေါက်တာလိုဝဲကိုအကြက်ကင်ခဲ့ကြတယ်။ဒါပေမဲ့ဒေါက်တာပူစေကပမန့်ခရရဲ့လွတ်လပ်စွာပညာသင်ကြားခွင့်ကိုကာကွယ်ခဲ့တဲ့ဒေါက်တာလိုဝဲအကြောင်းကိုပြောတော့တာဟာအကြောင်းမဲမဟုတ်ဘူး။သူ့ကိုလွတ်တော်အမှန်မက်ကာသီးကအကြက်ကင်နေတာကိုရည်ရွယ်ပြောသားခြင်းဖြစ်တယ်ဆိုတာငါလိုထုံထိုင်းတဲ့ကောင်းတော်သိနိုင်တယ်။ဟုတ်တယ်။ဒုတက္ကသိုလ်ဒီပတီကြီးကိုထောက်ခံရမယ်။ဒီပတီကြီးဟာဒီနည်းအားဖြင့်သူ့ရဲ့တက်တီကိုပြသွားခဲ့တယ်။ဟမ်မင်ဝေးပြောတဲ့အချက်ကင်မှုအောက်ကတည်ငြိမ်ခြင်းဆိုတာဒါမျိုးပဲဖြစ်မှာပဲဒါပေမဲ့တို့အကြောင်းသားတက်တွေကဆရာကြီးကိုမတ်တရက်ပြီးဩဘာပေးဖို့မရကြဘူးဒါပေမဲ့တို့တွေအသက်ကြီးလာလို့လောကကြီးအကြောင်းကိုသိလာတဲ့အခါမှာအဲ့ဒီညကဆရာကြီးရဲ့တက်တွေကိုအတိအမှန်မပြုတ်ခဲ့တဲ့အတွက်တို့တွေရှက်နေကြရမှာပဲဆိုတာငါစိတ်ထဲကရှိတဲ့တစုံတရာကပြောနေတယ်ပြောဂျေဆန်ဘယ်သွားမလို့လဲဟုဒီဒီကမေးကြည့်ဘယ်သွားရမှာလဲဗျမနက်စာသွားစမလို့ပေါ့ဘာလဲခင်ဗျားဒီနေ့မနက်စာစမလို့လားဒါဘောဗျာဒီနေ့မနက်စာမဟုတ်လို့ဘယ်မနက်စာဖြစ်အောင်ပါလဲဒီနေ့ယွန်းကပူးနေ့လေဗျာဟုတ်လားဟုတ်တယ်လေဘာလဲယွန်းကပူးနေ့ဆိုတာခင်ဗျားနားမလည်ဘူးလားနားလည်ဗျာလေဗျာရေဝတီဥပုပ်နေ့မဟုတ်လားဒ
ဒါလို့ဆိုရင်ဥပုပ်လေးပါလေးဆောင်းပါဗောခမ ्या ကယူရီမဟုတ်တဲ့အတိုင်းပဲအမှန်ပြောရရင်တော့ကျွန်တော်ကယူရီမဟုတ်ဘူးဒီလိုမပြောပါနဲ့ဗျာခမ ्या ကျွန်တော်လိုယူရီပါပဲနေစမအောင်ခမ ्या ကကျွန်တော်ကိုဘာလို့ယူရီလို့ပြောနိုင်ရတာလဲဂျေဆန်ကနောက်ဆက်ဆက်မေးကြီးဟာဗတ်တက္ကသိုလ်မှာယူရီတွေဆိုရင်တခန်းနဲ့ထားတယ်နေဗျာခမ ्या ကိုလည်းယူရီမဟုတ်လို့ကျွန်တော်နဲ့လူထားတာဗောနှုတ်မရင်ဘာဖြစ်လို့အတူတူထားမှာလဲဟုတ်လားဟုဂျေဆန်ကနောက်ဆက်ဆက်လှုပ်သည်ဒီမှာဂျေဆန်ခမ ्या ဟာယူရီပါလာဝင်မဟုတ်ဘူးလို့ပြောကျင်သလားကျွန်တော်အဖိုးကတော့ယူရီပဲဗျာဒါပေမဲ့ကျွန်တော်တို့ကတော့ခရီးယံဟာဒါကအကြောင်းမဟုတ်ပါဘူးဗျာဟစ်တလာသာဆိုရင်တော့ခမ ्या ကိုလည်းယူရီလို့သဘောထားမှာပဲဒီမှာဒီဟစ်တလာသေးတာကြားလာပြီခမ ्या လည်းနာမည်ကိုပဲကြားဥတာပြီးတော့ဒီတိုင်းပြည်ဟာအမေရိကဗျာဒီတိုင်းပြည်မှာကိုကြိုက်တဲ့ဘာသာကိုလွတ်လပ်စွာကိုးကွယ်ဝင်ရှိတယ်ယူရီတယောက်ရဲ့မြေဖြစ်ပေမဲ့ဥပုံနေမှာကိုထမင်းစားခြင်းရင်စားနိုင်တယ်တို့ရရင်ဒီဒီကလက်မခံရန်ပေါ်ဆက်ရဲ့ယေဝဒီဇာတိသွင်းနဲ့ပတ်သက်တဲ့ဆောင်းမကိုဖတ်ဖို့ကောင်းတယ်။ဒါလို့ဆိုရင်ခမ ्या အခက်ခဲကိုခမ ्या ဖြေရှင်းနိုင်မှာပဲ။ကျွန်တော်မှဘာအခက်ခဲမှမရှိဘူး။ပန်ဝန်းကျင်လောကကြီးကကိုယ့်ကိုယေဝဒီလို့သဘောထားရင်ကိုယ်လည်းယေဝဒီပဲတဲ့။ဆက်ကယေဘူးတဲ့။ခမ ्या ဟာသဘင်ငွေအောင်ရှိရင်ရှိမယ်။ဝက်ပောင်ကြောက်ကိုစားခြင်းစားမယ်။တက္ကသိုလ်ကျောင်းသားဝတ်စုံကိုဝတ်ခြင်းဝတ်မယ်။သုံးမွေးဘောလုံးရိုက်ခြင်းရိုက်မယ်။ဒါပေမဲ့ဘလို့ပဲနေနေယေဝဒီဟာယေဝဒီပဲ။လောကကြီးကလည်းခမ ्या ကိုယေဝဒီလို့သဘောထားမှာပဲ။တော်စမ်းပါဗျာ။ဒါမျိုးတွေကိုလေကုန်ခံပြီးပြောနေတာဆိုလို့ခမ ्या တယောက်တည်းပဲတွေ့ဘူးတဲ့။ဒါတော့ခမ ्या သဘောပေါ်လေခမ ्या ကြိုက်တယ်လို့ယူဆနိုင်ပါတယ်။နောက်ကြမှာနောက်တရရမှာမဖြစ်ပါသေးနဲ့။ခမ ्या ကြိုက်တယ်လားဝဝကြီးစားခဲ့ပါဗျာ။ရပါတယ်။ဒီဒီကတေရောတော်တော်ပြောသည်။ကျေးဇူးပါပဲဗျာ။ဥပုံနေမှာကျွန်တော်အတွက်လည်းစုကလေးပါလေတောင်းပေးပါနော်။ဆရာကြီးဒီစပြည့်အောင်မဲနဲ့နေတော့ပင်လေကြီးနဲ့တူသည့်ကျောင်းသားကြီးခေါင်းများကိုငေးကြည့်နေသည်။သူသည်အမျိုးသမီးများဘလူးကြီးများမိမဆိုးများနဲ့ဆယ်နှစ်ကြာတွေ့ဆုံခဲ့သည့် Odette CS တယောက်ပြီးတော့သူပြန်ခန်းကိုတင်နေသည်။ပမခကြီးသည်စင်တာဇက်ယုံဇက်မြင့်ပေါ်တွင်ရက်နေသည်ပမခဖင်လေးဤပို့ချချက်များကိုဟာဘတ်တက္ကသိုလ်ကျောင်းသားတွင်ကြိတ်ကြိတ်တူအောင်လာ၍တက်လေရှိသည်အင်္ဂါနေ့နှင့်ဂျာတာပရိနေ့ဆယ်နာရီဆိုလျင်ဆရာကြီးသည်ဟိုမာဤလင်္ကာကြီးများနှင့်မီတန်ဤလင်္ကာကြီးများကိုတင်လေရှိ၏ထိုနေ့မျိုးတွင်ဆိုလျင်တက္ကသိုလ်ကျောင်းသားစုစုပေါင်း၄ပုံတပုံသည်သူ့ပို့ချချက်သင်တန်းတွင်ရောက်နေတတ်သည်ဂျေဆန်နှင့်အင်ဒူးတို့မှနောက်ပိုင်းဆင်းမြင်းမှနားထောင်ကြသည်ဒီနေ့ကမကြာခဏနေရာပြောင်း၍နားထောင်သည်တီယိုဒိုမာမူတချို့စကားလုံးများလွတ်သွားပြီဆိုသဖြင့်ရှေးဆုံးတန်းမှနားထောင်သည်သူသည်လက်တင်နှင့်ဂရိဘာသာတွင်အဓိကယူရန်ဟာဘတ်တက္ကသိုလ်သို့လာခဲ့ခြင်းဖြစ်၏ပါမကဖင်လီ၏ပို့ချချက်ကိုနားထောင်ရသည့်အခါတွင်ဂရိလူမျိုးဖြစ်ရသည်ကိုလည်းသူဂုဏ်ယူသည်ဂရိကန္နဝင်၏ခန္ဓာကြီးကျယ်ပုံကိုလည်းသူအံ့ဩသည်တပည့်တို့စဉ်းစားကြည့်စမ်းဒိုဇက်လိုက်အိုဒက်စီယေဟာအမြဲတမ်းနှုတ်ပြနေတဲ့နတ်မိမယ်ကလေးနဲ့အဆအဆုံးမရှိနေရတယ်ဒါပေမဲ့သူမနေဘူးအဲ့ဒီဘရောမမအိုတဲ့နတ်မိမယ်နဲ့ညာကျွန်းတာကိုစွန့်ပြီးဆင်းရဲနှုတ်ချတဲ့သူ့ဇာတိကျွန်းကလေးနဲ့ဘဲအမွှေးနှမ်းတာတွေနဲ့မှဖုံးအုပ်လို့မရတော့တဲ့တဖြည်းဖြည်းတက်လက်ပိုင်းရောက်နေတဲ့သူ့ဇနီးတဲ့စီကိုပြန်လာခဲ့တယ်။တပည့်တို့ပဲစဉ်းစားကြည့်ပါ။နတ်ပုံလိုထားရတဲ့ညာကျွန်းတာမှာဘရောမမအိုတဲ့နတ်မိမယ်နဲ့ကာလအဆအဆုံးမရှိနေရမယ်ဆိုတာဘလမမောဖို့ကောင်းတဲ့အခွင့်အရေးကြီးလေ။ဒါပေမဲ့အိုဒက်စီယက်ဘာလုပ်တယ်လဲ။ဘယ်လမ်းကိုရွေးတယ်လဲ။ပမခဖင်လေဒီစင်ပေါ်တွင်ခောက်တော့ခောက်ပြန်ရှောက်ရင်စာအုပ်ကိုမလန်ပဲဂရိလင်္ကာကြီးကိုရုတ်ပြကာဓာတ်ရိုက်အင်္ဂလိပ်လိုပြန်ပြသွားသည်ဒီတော့အိုဒက်စီယက်ကဘာပြောသလဲအိုးနတ်မိမယ်တင်းဆိုသောစကားသည်မှန်ပါပဲကျွန်ုပ်၏ဇနီးတဲ့ပင်နီလော့သည်တင်းနှင့်စာလျင်ရုတ်ရည်ယူပကာရတွင်ဆင်းနှင့်စိတ်လောက်ကွာခြားပါပဲပင်နီလော့သည်တနေ့တွင်ဇရာဒုံပလအရွယ်သို့ရောက်ပြီးတင်းကားအမြဲတမ်းနှုတ်ပြနေသောနတ်မိမယ်ဖြစ်သည်ဆိုသည်မှလည်းမှန်ပါ၏တို့တိုင်အောင်ကျွန်ုပ်ကအင်ကိုသာလွမ်း၍ပြန်ရမည်ရက်ကိုသာမျှော်လင့်ချက်ရှိပါ၏တဲ့ပါမခကြီးသည်လမ်းလျှောက်နေရာမှရက်လိုက်ကရှေ့စင်မြင့်အစွမ်းနာသို့တိုးလာခဲ့ကလေးတန်းကိုနှိမ့်လိုက်သည်တင်းတင်းချာချာမှတ်ထားခုပြောမယ်စကားကအိုဒက်စီရဲ့လင်္ကာကြီးရဲ့အသက်သူပြောမိစကားကိုမှတ်ရန်အတွက်ခဲတံထောင်ပေါင်းများစွာသည်အသင့်ပြင်နေကြသည်အိုဒက်စီရဲ့ဟာအင်မတန်ငြိမ်းချမ်းတာယာပြီးနှွေးထွေးတဲ့မြာကျွမ်းတာကနေအေးစိတ်နဲ့ဆောင်းလေတွေတိုက်နေတဲ့သူ့ဇာတိကိုဘာဖြစ်လို့ပြန်ကျင်တယ်လဲမသေးနိုင်တဲ့အမတရိတ်မြုံကျုံးကိုဘာဖြစ်လို့စွန့်ခွာခဲ့တယ်လဲသိကြလားဇာတိတွေးကြောင်းกว่าဇာတိတွေးကြောင်းတနည်းပြောရရင်မအိုမနာမသေးမတောင်းမတပဲနေရတဲ့လူရဲ့ပြည့်စုံမှုထက်လူရဲ့ချစ်ချင်းမြတ်တာသည်ဟူသောဂုံကျက်တရေကအလေးတာလို့กว่าเจ้าသားများသည်တိတ်ဆိတ်နေကြ၏ဘမခဖင်လီကအသက်ရှူသည့်အခါတွင်မှသူတို့လဲသက်ရှူဖို့တရိယာသွားကြသည်ထို့နောက်လက်ခုပ်တံတွေပေါ်လာသည်ခဏကြာလျှင်ចောင်းသားများသည်စင်တာဇက်ယုံကြီးအသီးသီးထွက်ပေါက်များမှအပြင်သို့ထွက်နေကြလိမ့်မည်တီယိုဒိုသည်မျက်ရည်တွေဝဲနေသည်သူလည်းဆရာကြီးကိုတခုတော့ပြောချင်သည်တို့ရတွင်ရုတ်တရက်မပြောရဲပြောမည်ဟုကြီးတိုက်သည့်အခါ၌
မုကအင်ကြီးအညိုရောင်နှင့်ဇီဒိုရာအုတ်ထုပ်ကိုစောင်းထားသည်တွက်လက်ဖြက်လက်သောဆရာကြီးသည်ဝင်းတကာခုံမြင့်မြင့်ကြီးအောက်သို့ရောက်နေလေပြီ။တီအိုဒိုသည်မိုးဝင်မရဲဖြင့်သူ့နောက်သို့ထွက်လာခဲ့သည်။ထိုမျှလောက်ကြီးကျယ်သည့်ပုဂ္ဂိုလ်ကြီးသည်မိုးအောင်မြေပြင်တွင်ရှင်ရရက်လိုက်သည့်အခါ၌ဒါမန်အရက်အမောင်းမျှလောက်သာဖြစ်နေသည်ကိုမြင်ရသည့်အခါ၌သူအံ့ဩမိသည်။ဆရာကြီးခမညာဆရာကြီးရဲ့ပို့ချချက်ဟာကျွန်တော်တသက်မှာစိတ်ထိခိုက်ဆုံးပို့ချချက်ပါ။ကျွန်တော်ကကြောင်းသားတစ်ပါဂန္ဓဝင်စာပေကိုအဓိကဘာသာအဖြစ်နဲ့တီယိုဒိုစကားထင်နေသည်တို့ရတွင်ဆရာကြီးသည်သူ့ရှေ့တွင်ထိုးသို့မဝင်မရဲဖြစ်နေသူတို့ကိုတွေးခဲ့ဘူးဒီမှာရိုးနေဟန်တူ၏တို့ရတွင်သူစကားကြောင့်စိတ်ထဲတွင်ကျဉ်းနဲ့သွားသည်ကြောင်းသားတစ်ကဂန္ဓဝင်စာပေကိုအဓိကယူဖို့ဆုံးဖြတ်သလားကွာဟုတ်ပါတယ်ခင်ဗျာမင်းနာမည်ဘယ်သူလဲတီယိုဒိုလင်းဘရော့စ်ပါဆရာကြီး58ခုနှစ်ဘွဲယူမဲ့အတုပ်ပါဟုတ်လားတီယိုဒိုဆိုတာဂရိလိုဖျားကြီးလက်ဆောင်လို့အဓိပ္ပာယ်ရတယ်လင်းဘရော့ဆိုတာကလည်းတကယ်ဂရိလင်္ကာကြီးတွေကနာမည်ပဲတောက်ပေါတော့အလင်းရောင်လို့အနဲ့ရတယ်ဖီတီယန်လင်္ကာကြီးတဲကလို့ဗောလူဟုသမျှဝီနီယာတို့တောက်ပအလင်းအမောင်ခွင်းလိမ့်နေတနေ့ကျရင်အဲလီယော့ဂေယာကိုလက်ဖက်ရည်တောက်လာခဲ့ကွာစကားပြောရတာဗောတီယိုဒိုကဂျေဇုတင်စကားမဆိုမီဆရာကြီးဒီဂရိလင်္ကာကြီးတဲဘုတ်ကိုယူရင်းအောက်တိုဘာ၄ရက်နေ့တွင်ခတ်တုတ်တုတ်ရောက်သွားသည်